အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဒါ Manchester United အသင်းရဲ့တိုက်စစ်မှု Marcus Rashford ကအခုလောလောဆယ်မှာဒဏ်ရာကြောင်းအနာယူနေရတယ်ဒါဟိုတနေ့ကကစားခဲ့တဲ့ Everton နဲ့ပွဲမှာပေါင်ချန်တန်ရာရရှိသွားခဲ့တဲ့အတွက် Rashford ဘယ်လောက်ထိနားရမလဲမသိကြပါဘူးအခုလောလောဆယ်မှာ Manchester United အသင်းကဒီတစ်ပတ်ကံမဲ့ Sevilla နဲ့ပွဲကို Rashford တေချာပေါက်လွဲချိုးတော့မှာဖြစ်တယ်လို့အတည်ပြုခဲ့ပြီးဖြစ်တယ်။ Erik ten Hag ရဲ့အဆိုအရ Marcus Rashford ရဲ့တန်ရာကဒါထင်တာထက်ပိုမိုဆိုးဝါးခဲ့တယ်လို့ဆိုခဲ့ပေမဲ့အချိန်အတော်ကြာကြီးနားရဖို့ဆိုတာကတော့သူငင်းဆန်ထားစေဖြစ်တယ်။ Rashford ကဒီရာဒီမှာ United တို့ကပြိုင်ပွဲဆုံးမှာ28ကိုတွင်းထားတယ်။ပွဲပေါင်း46ပွဲဒီကစားထားပြီးတော့ကမ္ဘာဖလားပြိုင်ပွဲပြီးတဲ့ကနားရက်နေနေနဲ့3ရက်တပွဲကစားပြီးတော့ United တို့ခြေစွမ်းပြနေသူတွေဖြစ်တယ်။ဒီနေရာမှာ Manchester United အသင်းရဲ့နီးပြကိုယ်တိုင်ကဒါ Marcus Rashford အသင်းမှာပြန်ပါဖို့မျှော်လင့်ပေမဲ့ Sevilla နဲ့ပွဲအတွက်သူကိုအရန်စွန့်ဖို့မလိုအပ်သလိုသူက Sevilla နဲ့ပွဲမှာတေချာပေါက်လွဲချုံမှာဖြစ်တယ်လို့ဆိုတယ်ဆို United ကအခု Europa League ရဲ့ semi final နဲ့ quarter final ပထမအကြိမ်အဖြစ် Sevilla ကို Old Trafford ကမှာစကန်ရမယ်ပြီးတော့မှ Nottingham Forest ရဲ့ Forest Queen တွားကန်ရမယ်ဆိုတော့အခုလောလောဆယ်မှာ Manchester United ဘက်က Marcus Rashford တန်ရရပြီမဲ့တစ်ဖက်မှာတော့သူတို့အသင်းရဲ့တိုက်စစ်မှု Anthony Martial က deposition မှာအကောင်းဆုံးကစားနိုင်ဖို့မျှော်လင့်ထားတယ်။ Rashford ရဲ့ပေါင်ချန်တန်ရာကပုံမှန်အဖြစ်ကျွန်တော်တို့အစောပိုင်းကပြောလို့ပေါ့လေ၄ပတ်နဲ့၈ပတ်ကြာနားရမှာဖြစ်တယ်။ဒါပေမဲ့အခုလောလောဆယ်အနေထားရာသူ့ရဲ့တန်ရာဟာထင်တာတက်ဆိုပို့ပြီးတော့ဟိုဆိုးဝါးသွားတဲ့အနေထားမျိုးမဟုတ်ပင်နဲ့ဒါလက်ရှိအနေထားရာသူ့ကိုဒါအတိုင်းတာသူဒီကာကွယ်ဖို့လိုအပ်တဲ့အတွက်လေဆဗီယာပွဲကိုဒါလွှဲချော်သွားတာဖြစ်တယ်ဒါပေမဲ့ Marcus Rashford ကိုတော့သူတို့က Nottingham Forest ပွဲမှာပြန်ပါဖို့မျှော်လင့်ထားပေမဲ့တကယ်လို့ပြန်မပါနိုင်ခဲ့ရင်တော့ဆဗီယာနဲ့ဒုတိယအကျော်ဒီ Spain မှာတွားကန်ဖို့ပွဲကိုတော့ပြစ်မှတ်ထားတာတယ်ဆိုတော့ Marcus Rashford မပါရင် United တိုက်စီကအခုလောလောဆယ်မှာ Anthony Martial ကိုအထောင်ထားမယ်ပြန်ဘယ်ဘက်ချမ်းမှာဒီဆန်ချိုနဲ့ဟိုဘက်ကအန်တနီကစားလို့ရသလိုအလဟန်ဒိုဂါနာချိုကလည်းအခုလောလောဆယ်မှာတော့ဒဏ်ရာရနေစေဖြစ်တယ်ဆိုတော့အဲရီဆင်ပြန်လာပြီးကာလိုကက်ဆမီရိုကလည်းပရီးမီးယားလိမှာပြန်ကစားနိုင်တဲ့အတွက်လူစုံတက်ဆုံပြန်ပါပြီဆိုတော့ယူနိုက်တက်အနေနဲ့ဆဗီယာနဲ့ကံမဲ့ပွဲကတော့ဒါအဲရီတန်ဟာရိုကအဓိကစိုးရိမ်တာကဆဗီယာရဲ့ခြေစွမ်းထက်ဆဗီယာရဲ့အတွေ့အကြုံနဲ့ဒီပြိုင်ပွဲမှာအောင်မြင်တဲ့မှတ်တမ်းပေါ့လေဒါဥမာတစ်ခါလေးကြာရင်ရေမတွေ့ဆိုရင်ပြီးခဲ့တဲ့ရာသီမှာချန်ပီယံလိမှာအောင်မြင်ခဲ့ပေမဲ့ပြိုင်ဘက်အသင်းအနေနဲ့မတိုက်ပြီးမှရီယယ်မက်ဒရစ်ကိုဘယ်သူမှကျော်ဖြတ်မယ်လို့မထင်ခဲ့အောင်ကိုသတ်မှတ်ခဲ့တာ။ဒါပေမဲ့ရီယယ်မက်ဒရစ်ကချန်ပီယံလိရောက်တိုင်းဒီပြိုင်ပွဲမှာသူတို့ခြေစွမ်းပြတဲ့မှတ်တမ်းကိုဆက်ထိန်းထားနိုင်တဲ့အတွက်ဆဗီယာကိုလည်းဒီပုံစံသူတို့ဘက်ကမျှော်လင့်ထားတယ်။ဆဗီယာနဲ့ယူနိုက်တက်က၃ချိန်တွေ့ခဲ့ပူတယ်။ဒါဆဗီမြေမှာတပွဲကန်နေအဲတုန်းကဆဗီကချန်ပီယံလိပွဲမှာတည်ကြပြီးတော့ Old Trafford မှာသူတို့နိုင်သွားခဲ့ပူသူတို့2020ခုနှစ်တုန်းကတော့ဆဗီယာကယူရိုပါလီမှာ semi final မှာ United ကိုကြိုဖျက်ထားတယ်။ Everton ဟာကတော့သူတို့အသင်းဟာဒါကြာပြီးနေမှာအကောင်းဆုံး performance ရဖို့ Rashford မပါပေမဲ့တိုက်စစ်ပိုင်းအတွက်တော့သူတို့ဘက်က Anthony Martial ကိုအဓိကသုံးဆွဲသွားမှာဖြစ်တယ်လို့ဆိုထားတယ်။ Manchester United ရဲ့တိုက်စစ်ပိုင်းက Rashford မပါရင်ရောအခု Rashford ဒီဘက်မှာမပါတဲ့အကြောင်းပေးတတ်တယ်ဘယ်လိုမြင်ကြလဲ။ Marcus Rashford မပါတဲ့အချိန်မှာ Anthony Martial ကရောအသေးအတွက်ဘယ်လောက်ထိအားကိုးရမလဲ။ဟိုတနေ့ကတော့သူဝင်လာပြီးပြီးချင်းမှာဒါ Rashford ဖန်တီးပေးတာနဲ့ကိုးသွင်းခဲ့တဲ့ Martial ကရော Manchester United ရဲ့တိုက်စစ်မှာဘယ်လောက်ထိအချိန်ကြာအားကိုးရမလဲ။ဘာကြောင့်လဲဆိုတော့ဒီ Marcus Rashford ကဒဏ်ရာတိရလေးရထားမရှိပေမဲ့ Anthony Martial ကမကြာခဏဒဏ်ရာရတတ်တယ်။ဒီရာသီအတွက်မှာသူကိုယုံကြည်ချင်တဲ့နေရာပေးတယ်ရာသီအစမှာတွင်ဒဏ်ရာရသွားတယ်ပြန်ကောင်းလာတယ်နောက် Manchester City နဲ့ Etihad Queen ကပွဲမှာခြေစွမ်းပြတယ်ပြန်ဒဏ်ရာရသွားတယ်ဒီလိုနဲ့ပြန်ကောင်းလိုက်ဒဏ်ရာရနဲ့အချိန်ချင်းဖြစ်နေတဲ့အတွက်ဒါ Martial ရဲ့ဒဏ်ရာဒီချက်ခံမှုကိုလည်းသူကစိုးရိမ်လည်းရှိတယ်ဒါပေမဲ့တေချာတော့ Rashford Sevilla နဲ့ပွဲကိုလွှဲချုံမယ် Nottingham Forest နဲ့ပွဲကတော့ဒါ 50-50 ဖြစ်ပြီးတော့ Sevilla နဲ့ဒုတိယအကျော်ပွဲလောက်ထိတော့သူတို့ target ထားတာတွေလို့ဖော်ပြထားပါတယ်ဒါကတော့ Rashford ရဲ့ latest အကြောင်းပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်